Oh, ဒီရပိုင်းကလေအဖေတို့မေတို့နဲ့မိသားစုနဲ့ပို့ပြီးတော့ close ပို့ဖြစ်တဲ့ရှင်အာဒီပြန်ပြီးနောက်ပိုင်းပေါ့နောက်ဆိုတော့အရှိမလည်းအမေတို့နဲ့တိတ်အချိန်ပဲပေးဖြစ်တဲ့အခါကျဒီရပိုင်းကအချိန်လေးပေးဖြစ်ပြီးနေဖြစ်တဲ့အခါကျတော့လို့ခီးတဲ့တွားဖြစ်တာမျိုးလည်းရှိတယ်။ဆိုစိတ်ထဲမှာပဲဖြစ်တယ်ဆိုတော့ပေါ့နော်ဟိုဒီဇက်ဒီရဒီအသက်33ထိဒါမိဘဘေးနားမှာနေတဲ့မိန်းမတွေတော်တော်ရှားသွားပြီလို့ပြောရမှာပေါ့နော်အပြိုကြီးဖြစ်မှလည်းမိဘနဲ့မှနေလို့ရတော့မှာဒါမှမဟုတ်ဥကကိုအိမ်ကိုသားနဲ့နေအတူတူနေရဆိုမှလည်းအရင်ကြီးရင်းရင်းလေးမဖြစ်တော့ဘူးပေါ့နော်ဆိုတော့ကိုပြန်သုံးသက်တဲ့အခါကျတော့အော်ခုချိန်ကြီးကမိဘနဲ့အတူတူနေသေးတယ်ပေါ့နော်ဒီရွယ်ကြီးရောက်တဲ့အထိရောဆိုတော့တော်ပြီကွာဖေးတို့မင်းနဲ့မနေချင်တော့အသက်40ကျန်တော့မနေတော့ဘူးပေါ့အခါကျယောက်ျားယူတော့မယ်ပေါ့ဆိုသဘောမျိုးနဲ့ရေးဖြစ်တာပါရှင့်44မိနစ်တော့လား40ကျားကြာလေးကိုရရေးပေါ့နော်ဟုတ်တယ်မင်းဆိုတော့33 44ပေါ့အဲ့လိုမျိုးတော့မရှိပါဘူးမရှိလေအိမ်စည်းတဲ့လောက်ခောက်ခိုက်နေတာမရှိသေးပါဘူးချင်းဟုတ်ဒါဆိုတော့နေခွေးဝစီညာဒီတော့ကျူမှာပဲရဟုတ်ကဲ့အဓိကတော့ပြောချင်တာအိမ်ခွေးနေရဆိုတော့ကွာဟိုအေးပေါ့နော်အိမ်တောင်ပြုတ်တဲ့သဘောမျိုးလေးဖြစ်သွားတာပေါ့ပြုတ်မယ်ဆိုတဲ့သဘောမျိုးလေးဖြစ်သွားတာပေါ့နော်ဟုတ်ကဲ့ရှင်ဟုတ်ဒါဆိုတော့တကယ်ဖြစ်ဖို့လားလိုပါသေးရဲ့ခုနက40 44ပေါ့အဲ့ဝင်းချစ်ဖြစ်မှာပေါ့နောက်ဆိုမဖြစ်တော့လဲဟိုပေါ့ပြောအားကြရလေဟိုကိုကဘလို့ပဲပြောပေါ့နော်ဗျုံစားကြီးဖြစ်နေဖြစ်သွားတာဘာလို့အခုတော့သတင်းနေချင်းကလည်းဗျုံစားကြီးကြားကြားနေတော့ကိုလည်းကိုကူအောင်ကြောက်လိုက်ငါလည်းဗျုံစားမျက်ဖြစ်သွားမလားပေါ့လက်ကတော့တာနော်ဆိုအခုတော့ကလည်းဒါရီရကြရလေကိုကဘလောက်ပဲပြောရှင်လိုပဲမှန်တာဖြစ်သွားရင်ဖြစ်သွားတာပဲဆိုတော့လေဟိုဘယ်လိုပြောမှန်းဖြစ်ချင်းပဲလေဖြစ်ချင်းဖြစ်နိုင်တယ်ကွာဆိုတော့ပြောရတယ်နဲ့ခက်တယ်ချင်းကိုကစိတ်ထဲမှာအဲ့လောက်မှန်းထားပေမဲ့ပေါ့နော်ဆိုတော့ခုလေဟိုတော့သတင်းတွေကြားပါလူပြိုကြီးတောက်လဲလို့ချက်ချင်းဗျုံစားကြီးဒုံးဆိုစွန်သွားကိုကမှဟာဖြစ်သွားတာပေါ့နော်အဲ့လိုမျိုးဆိုတာလေကိုဗျုံစားကြီးဖြစ်သွားမလားလို့စိတ်ပူလာတာဘာဆိုလေခါကြအမှန်နေရလေပြောပါများပြီးမေးပါများရဲ့အမှားပြစ်သွားတယ်သူကအဲ့လိုမျိုးပဲကိုနေနေနဲ့တဝင်းချီကိုကြည့်နေငါလဲအဲ့လိုမျိုးဖြစ်သွားမလားမသိဘူးဆိုပြီးဖြစ်လာကိုသူထူးဆန်ဆာလာပဲမေးရလားမေးလို့မသိအောင်ဆောင်နေကြရအင်းကမသိအောင်ဆောင်နေကြရသူကတကားမဟုတ်ဖေလို့မေးလို့မခွဲသေးခြင်းဘူးသူတို့ဟာဟုတ်လားဒါကတော့ဒါအစီအစဉ်တော့လိုပါပဲချေရှိလို့လည်းမဟုတ်ပါဘူးတဲ့မရှိတော့လည်းစ조사နေတယ်ဒါပေမဲ့တနေ့တော့ခွဲရမှာပဲလေလူတွေကတော့ဘယ်သူပဲဖြစ်ဖြစ်ကိုယ့်ဘဝကိုတည်ထောင်ကြရမှာဆိုတော့ကိုယ်လည်းကိုယ့်ဘဝကိုတည်ဆောက်ရမယ့်အခါကျတော့ခွဲရမှာသူကတော့အိမ်တော်အရန်ကြီးဆော့ဆော့ပြူတာတော့တိတ်အားမပေးကြဘူး။ဘာဆိုတော့မိသားစုနဲ့ကိုယ့်ရဲ့ဒီ live ပေါ့နော်ကိုယ့်ကိုပြုစုပြောင်းထောင်းပေးခဲ့တဲ့ဒီအဖေးတွေအမေတွေမောင်မောင်ကြီးနဲ့ live ကိုပျော်ပျော်ရွှင်လေးနေစေခြင်းတည်းပြီးမှပဲကိုယ့်ရဲ့ပေါ့နော်နောက်ထပ်အိမ်တော်ကိုအထူးတောင်းဆိတ်ခြင်းနဲ့ကိုယ့်ကိုပေါ့နော်ဖန်တီးထားတဲ့ family live ပေါ့အဖေနဲ့မိဖန်တီးလို့ကိုယ်ကအဲ့ live မှာဖြစ်နေရဆိုတော့အဲ့မှာပျော်ပျော်ရွှင်လေးရှိနေစေခြင်းနဲ့ပြီးမှသာကိုယ်ဖန်တီးမဲ့ live ကိုပြောင်းစေခြင်းနဲ့ရှင့်အမေတို့တော့ဘာလို့အဖေမေကိုချစ်လဲဆိုတော့အမေတို့အဖေမေတို့အဖေမေကိုချစ်တာအမေတို့မြင်ထားလို့အာတင်မလားအမေနဲ့အဖေကသူ့ရဲ့အဖေတွေအမေတွေသူချစ်တယ်အဲ့ဒီကိုကမြင်ထားတဲ့အခါကျတော့အော်ငါလည်းအဲ့လိုချစ်ရမယ်ဆိုတော့စိတ်ဖြစ်သွားပြီးတော့ကို့အဖေမေကိုချစ်တယ်လားကိုကသာကို့အဖေကိုမေအဲ့လိုမျိုးမချစ်တတ်ဘူးဆိုကို့မိုးရဲ့ကလေးလည်းကို့အဖေကို့ကိုချစ်ဖို့ဆိုတော့အစင်မဖြစ်နိုင်ဘူးပေါ့နော်အဲ့လိုမျိုးထင်နေရှင်ဆိုတော့အမေတို့ကတော့ပြောချင်တာကတော့ကို့မိသားစုနဲ့ကိုပျော်ပျော်ရွှင်ရွှင်လေးနေပါအောင်အလုပ်ကနေကောင်းလာပြီးအဆင်ပြေပြီဆိုရင်ကို့မိဘတွေရှိတဲ့ဆိုရင်ဒီမိဘတွေနဲ့ပေါ့နော်နင်းနွှဲချစ်ကျင်နေတာလေးနေစေချင်လေးဘဝကိုပေါ့နော်နောက်ထပ်လမ်းတွေအများကြီးကျန်သေးတဲ့ရှောက်ဖို့လေးဘာလို့အိမ်တော်ရင်ပြုတ်လိုက်အိမ်တော်ပြုတ်တဲ့ခါကျတော့ကိုကလေဟိုခုနလိုပေါ့နော်အိမ်တော်ဘက်ရဲ့အတွက်အချိန်လေးပေးလိုက်ရအများကြီးရှိတာပေါ့နော်ဆိုတော့စောတော့အိမ်တော်မပြုတ်စေချင်အပြိုကြီးလည်းမလုပ်စေချင်ဘူးဘာလို့အမျိုးတို့လည်းအပြိုကြီးမလုပ်ဘူးရှင်ဘာလို့လဲကိုကမှမိမတစ်ယောက်တည်းဖြတ်တန်းဖို့ဘလို့အဆင်မပြေနိုင်အောင်ပြန်သူအဲ့ဒါကိုလက်ခံတယ်ကိုရဲ့စင်ငယ်အပြိုကြီးလိုပဲနေမယ်ဆိုအပြိုကြီးဘဝအရန်ကိုအထီးကျန်ဆက်တယ်အသက်ရွယ်ကြီးလာတာနဲ့အများဟိုကိုမှသားရင်းမရှိကိုရဲ့အိမ်တော်ဘက်မရှိအားကိုမရှိပဲနဲ့ဟိုပေါ့နော်မိတွေ့ရတာအရန်ခက်ခဲဆိုတော့ကိုဘဝမှာတော့ကိုပေါ့နော်အသက်ကြီးလာရင်မင်းမြဲဆုပ်ကိုင်နိုင်မယ်ကိုရဲ့ကာကွယ်ပေးနိုင်မယ်ကိုရဲ့အိမ်တော်ဦးစီးတယောက်တော့လိုအပ်တယ်ပြီးခုနလိုကိုကိုကာကွယ်ပေးမယ်သားသမီးကိုကိုဆောက်ရှောက်မယ်သားသမီးကိုလိုအပ်တယ်ရှင်ဆိုပြီးတော့အိမ်တော်ပြုစေချင်ပါလေအိမ်တော်ပြုဝဲနဲ့မနေမယ်ဟိုမိမဟိုပေါ့ယောက်ျားမရှိတဲ့မိမမတင့်တယ်လို့ခံစားရတယ်ဟုတ်အဲ့ဒါခုရဲ့ပိုင်းတော့အလုပ်လေးတွေပေါ့နော်စတိုက်လေးရှိပါတယ်ပြန်သူအားပေးကြပါအောင်ထွက်လာမယ်ရုပ်ရှင်ကာကြီးအမြင့်သူမျှော်လင့်နေရလေးရှိပါသေးတယ်ဒါပေမဲ့အဲ့ကားတွေထွက်လာမှတော့မသိသေးလို့ပေါ့နော်ထွက်လာခင်လည်းအားပေးကြပါအောင်ကားလေးအများကြီးစကားလေးညာရေးထားပါတယ်နောက်ဒီကအမြင့်သူဒီမှာဒီကအခု Skype နဲ့ပေးပါပြုတော့ပြီးသွားရင်ပြန်သူရုပ်ရှင်ကာကြီးပေါ်မှာမယ် OCD နဲ့အားပြီးသွားရင်ခေါင်းဆောင်ပေးမှာရုပ်ရှင်ကာကြီးနောက်တစ်ခုထိတ်ထားတာလေးရှိပါတယ်ဆိုအမြင့်သူစတိုက်တော်လေးလက်ခံထားတဲ့အလုပ်လေးရှိပါတယ်အဲ့တော့အမြင့်သူကိုထွက်လာမယ်အလုပ်လေးတွေကိုဖန်တီးထားမယ်ဖန်တီးမယ်ဘယ်လိုခေါ်မလဲလုပ်ဖို့လေအများကြီးလုပ်စီအများကြီးရှိပါသေးတယ်အဲ့တော့အဲ့ဒါကြီးစူးစမ်းပြီးလုပ်နေပါလေလို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်လို့